ဒိုင်မစ်စတိုဒီကိုအပိနာဆိုင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာပရိသတ်တွေနှားဆိုင်ရမယ့်ဇလန်လေးကတော့စာယတုခင်မီးအောင်ရွှေရေးတာထားတဲ့ဘုရင်မတင်ဆိုင်စီမားလာမင်းနေဆိုင်အပိုင်း၃ကိုနှားဆိုင်ရမှာပါဒီတော့ဇလန်လေးမစတင်ခင်မှာကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်လေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်တတိုင်းမှာတည်ရှိရဖို့အတွက်လေးဘီနာက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာယူမားတောင်ကြီးကိုကားလေးကတရွေ့ရွေ့ပြေးနေပါတယ် နောက်ပတ်စီမှာတော့နေလုံကြီးကအကွဲပြောက်သွားခဲ့တာအတန်ငယ်ကြာသွားပါပြီ။စောင့်ဝင်စားယာတီဖြစ်တာကြောင့်ပဝင်းကျင်ကအေးအေးတတနဲ့နေလို့ထိုင်လို့ကောင်းရုံလေးနဲ့အမောင်စားကလည်းတပြေးပြေးနဲ့ပြိုလာပါရင်ကားပေါ်မှာတော့သူဟုတ်ပောင်းဝင်ခီးတဲ့6ရောက်ပဲရှိပြီးကျန်တာကတော့ဂုံတွေကြီးပါခီးစည်းအစကတော့ခီးတဲ့9ရောက်တော့ပါခဲ့ပြီမဲလမ်းမဆင်းသွားခဲ့တာကြောင့်တပြေးပြေးနဲ့နေလာပါရင်အမှန်စင်းတဲ့သူကခီးကိုစောစောထွက်လာသေးပါ သူရောက်လို့တဲ့ရဲလိုနေထိုင်တဲ့ျှော်ကကာလမပေါ်မှာရှိတာမဟုတ်ပဲထဲမင်းမှုစကဲမှာဆင်းပြီးတော့နောက်ဖက်ကိုနှစ်မိုင်ကြောကြောလောက်ဆက်ပြီးတော့ရှောက်ရမှာပါညီလေပိုင်းမှာတော့စိုက်ကာဒါမှမဟုတ်စိုင်ကယ်ကြီတွေရှိတဲ့ပင်မေမိုးချုပ်သွားရင်တော့ရှိလောက်မှမတင်တော့ပါအခုတော့သူ့ရဲ့အကျဉ်းစရာအတိုင်းမိန်ဟိုဟိုတီတီအချိန်ဆွဲနေမှုလက်ခုလက်မှာကားပြောင်းစီးတဲ့နေရာမှာတော့အေးအေးလူလူဆန်းစိုင်းမှာဝင်ပြီးတော့ထိုင်နေမှုတွေကြောင့်အခုလိုမိုးချုပ်သွားခဲ့တာပါ ဒါပေမဲ့သူဟာခေးမဆိုင်ပဲလာဇံရဲ့ဖြစ်တာကြောင့်လာအောင်ကလည်းရှိသွားရောင်းမဲ့လမ်းကလည်းဖြူတစ်ချိန်ကသွားနေကြလာနေကြလမ်းနှောက်ကြချင်းတောင်နှောက်ကြကျောပိုးအိတ်ထဲမှာအရက်ပလဲပါပြီးရေးပါပြီးတော့ဘာမှပူစရာမလိုခဲပါဘူးမောင်ရင်ကားကထဲမင်းဇူတင်လားခွဲ့အနာကတောင်တုံကြီးတယောက်ကအမှတ်မထင်စပရားကိုမေးလိုက်ပါလေအော်မဟုတ်ဘူးဗျရှွင်နဖားကိုဆက်ပြီးသွားမှာပါဩရှွင်နဖားတိ လူကြီးကခေါင်းလေးတဆတ်ဆတ်ငြင်းရင်ညင်သာသွားပါလေသူရဲ့ໃສແထဲမှာတော့တစုံတရာပြောလို့អំឡាဆိုပြီးសំសိုင်းနေပေမဲ့မជួឆាឡាគេបောက်បਾភិលលុ ਲੈ ឧលីអីឈွင့်នបាទွားតែលမ်းមកហွေជ្វីនិយាយទៅសូអើឡាម៉ောင်យិនទីម៉ាប់អូហូអရင်យកតុងក៏រស់និយាយទៅសូឈិតាតាទីថាមីប៉ាណាមេររបស់អតិចាមិនទេអូប្យចုံនីនឿនី ਨੇ ဆိုတော့និយាយមិញតูกាលែអកុតិបေါ်ទិយាមិនទូមិនណូតាមិញបែរអីភីយ៉ាក៏បਾភិលលុ ਲੈ ប្យ ไอ้หนาตะไหวมาไต่ Shift เด้ะหลุပြောကြတာပဲပြီးတော့လေတိတ်ကိုကျန်းနေဆိုတာပဲဟာဘလို့ကျန်းတယ်ဗျဟိုမောင်ကြီးကိုယ်တော်ဘလို့တော်ပြောရမှမသိပါဘူးကွ๋ေဒီတော့မှပဲ까ကဘွေဖောက်လာခဲ့ပါလေတောน้องကပုံမှန်မဟုတ်တော့ပဲတွုံးစုပ်တွုံးစုပ်ဖြစ်လာပြီးတော့တပါလုံးတော့ပဲမမောင်းလိုက်ရပဲ까ကပြက်သွားပါရင်ဒုက္ခပဲကွာမိုးချုပ်ပါတယ်ဆိုမှကြိုတင်မင်းတို့ကစည်းလိုက်ရင်ဒီတိုင်းကြီးပဲကွာ မရလို့မဆိုတန်တမမဲ့ရောက်တယ်ကိုမရှိဘူးဟုတ်ပါဗျာအရင်လိုပါတယ်လို့ပြောနေမှာအင်းနေတွင်းနေဟာခင်ဗျားတို့ကလည်းစတဲ့မောင်းရတဲ့ကိစ္စအားဗျာဒီလောက်တော့ရှိမှာပေါ့မမြဲတဲ့တင်ကားတာသဘောရရတွေလေတည့်ရတဲ့မ်းနေဗျာကဲကဲကဲမြင်မြန်ထွက်အောင်လုပ်ပြီးမယ်ဗျာနော်အားလုံးလူလူကဒီကားနဲ့တော့လေရှင်นี่จုံးเม่งောင်ရှားပါတယ်ပြောမနာဆုံးမနာပြောချင်ရပြောပြီးတော့စေစူကြမ်းမဲပုံလည်းမပေါ်ပါဘူးခီးတဲ့အားလုံးလည်းကားဘောက်ကစင်ကြပြီးတော့အပေါ်ပါသွားတဲ့သူကသွား ည <if S 2> ောင်ညားဖြည်တဲ့သူကဖြင်းနေပါသူကတော့စည်းသွားလိုက်ပြီးလမ်းမမှာလဲနေတဲ့တပင့်တပင်းမှာဝင်ပြီးတော့ထိုင်လိုက်ပါတယ်ဂျိုဘိုအိတ်သေးကအရက်ပလင်းရဲ့ရေဘူးကိုထုတ်ပြီးတံငုံတံငုံမော့လိုက်ပြီးတော့ပြန်ပြီးထေးလိုက်ပါတယ်ဒီမှာစိတ်လေးကိုမိမိဖြွာချလိုက်ရင်အမီးလိုလှုပ်လိုက်ပါရင်အမီးမပိုင်ရင်တော့တောက်နေတဲ့အရဲသမားတယောက်ဖြစ်နေပါပြီလာယောင်ကအတော်ပင်လင်းလင်းချင်းချင်းရှိပြီးတော့အ නී ပါမမြင်ရင်းလေးကိုလည်းမျက်စိကောင်းရင်တော့တီတီချာချာမြင်နိုင်ပါ ရဲ့အနာကိုယောက်လာတဲ့စောစောကလူကြီးနဲ့အတန်မတိမ်မယိဖြစ်ပုံရတဲ့မိမကြီးတယောက်ပါတို့နှစ်ယောက်ကတော့လေမရအဖြစ်ဟန်တူ아요အေးဗျာနောက်ထက်ကားစည်များလာရင်ပြောင်းပြီးစင်းရင်ကောင်းမလားလို့အော်အဲ့ဒီလိုလားဗျာတို့နှစ်ယောက်ကအနာမဝင်ချင်ကြပြီးသူကလည်းအာလေးနဲ့နဲ့ရှင်လာခဲ့တာကြောင့်ဦးလေးစောစောကအကြောင်းလေးပြန်ပြီးစက်ပေါင်းဗျာ gain မတ်ကြည့်စင်ရင်မင်းကိုရိလေးပြောလိုက်ပါအောင်ကွာ บะจิเต๋นโซเร่เมม้าจีก็อตันเกววะบิเม่เหม็นนาอนีถากาจีกาวเนลุล่ายองเอามาตุหมินมิบายแอมลีติจ้องมยอเปยอคูเปยอคูจะติ้งถาเดอะรี้เหล่าต้องไปละบ่ะอะรี้แท่ดาวปูตีเดก่องลี้เยบยอบ่อหมยออเปี้ยมี่น้ำต้องยะละบ่อตีโลต้ายเยอโดรุซาติยาดีอะหม่อบู้มมจีเนกอะรี้ดองกะอเมฮาชุยมยัยแซนเนจีซะเดกะยิงตมะตียอกซูบารอกเว แสงอภเพิกาสุสุซิซิเนี่ยอาจูมันแต้ชื่อนี่จิก้าวจองมินดาเลียก็เลยเงงๆเยอะๆสร้างถ่านนี่ได้เฉยสุดแล้วอาเงงก็ไม่ทิมช้าษะษะรีหานอกตัวหยัตติยวาติผิดลาได้สุบารอกกวยตะนี้တော့อเมรุษะษะญาซีကိုลูติ๊อกษะลางา रे พยาพวยอั่วตั่วบ้าเร่ดาบิเม้ต้อกายะเมเนียกะตอตอเล่ล้านนากะลาพี่รออเมรุหยอกพูปอกพูในญาเล่ไม่ห่อพูดิรอญะนาเล่ไม่เป็ดยาออ อาจังตะคุกุเปะไปษัตเสียหะงี้ไลเตะลาง้าเดหลูวะแลซุบปะเวอะเมรุป่วยมามะหูยเบเปวยกูมาอสาดูมะง้าจิมะกูเรพี่รอป่วยจีกูเลออสามะตันโปเป้ทาดาบาเป้พิ่ๆษัตเสียเลองุยกูเมนน่อเนเนใส่จ้างตวาบิดีโลโซเลอเบเนียากะนิป่วยกุละมาเบเนียากะนิซอกเบยะเบยะยอกเมโซบิเยญหนี่ราโยอะเตปุตวะบะเป้อจาซูจาเรก้าปิดปิซูบะรอกเว ကမင်းရောက်တော့သူတို့စီကလဲတွင်နေလာကျူတယ်အရှင်ကအခုလိုလက်မဆက်သွဲကြီးမကောင်းတော့ခကြီးကဝေးသလားမမီးနဲ့တဏီကုန်ကိုမောင်းရတာနေကလည်းပူဖုန်တွေကလည်းပေါ်လမ်းကလည်းကြမ်းဆိုတော့ပြင်ပန်းသလားမမီးနဲ့နောက်ဆိုအဲ့ဒီခကြီးကိုရွှေပုံပေးရတော့မလိုက်ဘူးလို့ဇက်ဆီယာကညီးတယ်သူတို့ရွာကိုယောက်ခန်ပြီးတော့ညနေတော်တော်စောင်းနေပြီနေလုံကမရှိတော့ဘူးဖျားပွဲစီဒီကိုခတ်ဝီဝေးကလည်းလှမ်းမြင်နေရပြီ ထုံးစီဖြူဖြူလေးကိုမိရင်ပူစောထားလိုက်တာလေးလေးကိုထဲလို့အထူးခြားဆုံးကဈေးပွဲကြီးမဲဈေးဆိုင်တန်းတွေစူတာအများကြီးဈေးဆိုင်တန်းတွေစူတာအများကြီးလူသုံးကုန်ပစ္စည်းအမျိုးမျိုးရောင်းတဲ့ဆိုင်တွေစားတောက်ဆိုင်တွေအရက်ဆိုင်တွေစူတာအများကြီးနောက်လူလေးဆိုတာကြိတ်ကြိတိုးလို့တကိတ်ကိုစီမဆီအမေတို့ရရောက်ချင်းကျူတေဆောက်ထားတဲ့ဇက်ခုံမှာတရောတော့ပါပြင်ဆင်ရတာပေါ့ကွယ်သမီးလုံး वा မချက်နိုင်တော့ဘူး တီတော့အားရတဲ့လူအပြင်းထွက်စားပြီရောပဲအဲ့ဒီတုန်းကအမေရဲ့ရှိမ့်သမာလေးတောင်ရရင်အပြင်းထွက်ပြီးညစာစားကြတယ်စားတော့ဆိုင်တွင်ဘတ်မှာဗားစားချင်လဲမျိုးစုံရတယ်တရုတ်အစားစားစောင်းမလားမြမဟိမျိုးစုံနဲ့စောင်းမလားစီထမင်းနဲ့ငါးကြော်မျိုးစုံစောင်းမလားအိုးညီနာနဲ့ကိုစားချင်စပွဲတွေကြီးပါပဲကွအမေတို့လည်းမရွေးတတ်တဲ့အစုံထမင်းတုံးနဲ့ငါးခုကြော်ဝင်စားလိုက်တယ်အရှက်တားရှိလိုက်တာမပြောပါနဲ့တော့ အပူချပီးတဲ့ဟင်းဂျူကလည်းတောက်လို့ကောင်းဈေးကြတော့တက်တာတလားမမီးနဲ့အမေတို့ကနေတကားနဲ့ဇက်ကနေရင်မိမရီးဒီညတော့ဈေးချူရာဒီညကပဲတွေ့ဘူး रे သမီးတော့စာနေရင်ဆိုင်ရှင်ကောင်မလေးကအမေတို့ကိုဇက်အဖွဲကမသိတော့ဇက်အချောင်းကိုမေးရင်းဆိုရင်နဲ့အမကြီးတို့ကိုတရီပေးစရာရှိရဲ့ဆိုပြီးသူတို့ရွာအချောင်းကိုပြောပြတော့တာပဲအရှေပိုင်းနဲ့အနောက်ပိုင်းညှိမိရလို့ကျမတို့ရွာကိုဘယ်ဇက်အဖွဲမှလာမကြတာ၁၀နှစ်ကျော်သွားပြီအခု အမကြီးတို့ဆက်ဖွဲ့လာကမဲဆိုတော့အုံအုံကျွတ်ကျွတ်အယန်းစီနေတာလို့ပြောတော့အမေကဘာကြောင့်လာမကကြတာလဲလို့မေးလိုက်တယ်။သမီးဆိုင်ရှင်ကောင်းမလေးက"ဒီလိုအမကြီးရဲ့ဒီထုံးစည်ဒီလေးကိုအရှိနဲ့အနောက်ပိုင်းမိရွာကရှိနေတော့အရှိပိုင်းနဲ့အနောက်ပိုင်းကမတိတ်ကြဘူး။ရွာဖျားပွဲလှုပ်ရင်လဲအရှိပိုင်းကဘဲဆက်ငားမဲအနောက်ပိုင်းကဘဲဆက်ငားမဲနဲ့မတိတ်ကြဘူး။အခုအမကြီးတို့ဆက်ကူဥဆောင်ငားတာရွာနောက်ဘက်ပိုင်းကငားတာ" အစီပိုင်းကလူတွေကတိတ်မကြည်ကြဘူးစိတ်တနာတော့ရှိမဲ့ထင်တယ်သတိတော်ထားအမကြီးဒီရွာကလူတွေကလက်ရဲစဲရဲတစောက်ကဲတွေအုံနောက်မရှိရေလူမိုက်တွေပေါ်အမကြီးရယ်အဲ့ဒီကောင်မလေးစကားကြောင့်အမေတို့လည်းကြပြကြရသမီးတော်ကူစားပြီးဇက်ဖွဲရှိတဲ့ဇက်ယုံကိုပြန်လာဇက်စရကိုအကျိုးအကြောင်းပြောပြတော့ဇက်စရကပွဲလုံးချုံရေလူကြီးတွေကိုလုံချုံကြီးအဲ့အတွက်ပြောလူကြီးတွေကစိတ်ချပါပြဿနာမရှိစေရဘူးဆိုတာနဲ့စိတ်အေးကြရတယ်ဇက်စကပြတော့ စောစောကဈေးခင်းထဲမှာလမ်းတလားနေတဲ့လူရည်အလုံးပွဲကြီးနဲ့ယောက်လာတော့တာပဲပွဲကြိုက်လို့လို့အားပြီးကြတာများပြောပါတယ်လူရွှင်တော်ကရယ်စရာပြောရင်တဝောဝ නේ အားရပါရကိုရယ်ကြတာတချင်းဆိုတော့လေလိုက်ဆူကြနဲ့ပျော်စရာကြီးပါကွယ်အဲ့ဒီအချိန်မှာပဲပွဲကြီးရဲ့အနောက်ဖက်မှာအုံအုံကျွတ်ကျွတ်ဆူညံသံတွေဆ�ကြရတော့တာပဲတစတာစအသံတွေကပူကျဲလောင်လာတော့အမေတို့စက်သမားတွေလည်းကလကာချလို့အချိန်နေဆောက်ကြည့်လိုက်တယ် ပွင့်လာကြည့်ရတဲ့လူတွေလဲတဝုန်းဝုန်းနဲ့ဟိုပြေးဒီပြေးနဲ့ဇက်ယုံကိုကာရံထားတဲ့တရံကိုတွန်းလဲပြီးထွက်ပြေးကြတယ်။ယွာအရှိပိုင်းနဲ့အနောက်ပိုင်းရဲ့ရှယ်ညူးရယ်စားပြက်တနာတတ်တော်တာပဲ။ဒါရီနဲ့ခုထုတ်တွင်နဲ့ရှိုက်နဲ့လဲတဲ့လူ၊ကွဲတဲ့လူတွေလဲမြင်မကောင်းဘူး။ယွာရီမှာပြက်တနာဖြစ်တနေငယ်တစင်ပါသလိုအုတ်စုလိုက်စော်ကြတာ။အမေတို့လဲနေစံနေရာကိုမရှိဘူး။ယွာကလုံချုံကြီးအဖွဲသားတချို့ကကြီးဆက်ရယွာကိုဘေးလွဖို့ရှောင်ရှားခေါ်သွားလို့ အမေတို့ဇက်ဖွဲသားတွေဘာအန်ဒီယဲမှာမဖြစ်တာဘလောက်တီအောင်ဆိုးလဲဆိုရင်ျှွာကိုမိပါရှူတာတရွာလုံးပြာပုံဖြစ်ရောတီလိုက်ကြတာကလေးလူကြီးအရွယ်ဆုံးပဲနောက်တော့ျှွာပြက်ကုန်းကြီးဖြစ်သွားတာပေါ့အမေတို့ဇက်ယုံကြီးလည်းမိလောင်သွားပြီးဇက်ပစ္စည်းတွေဆုံးရှုံးသွားတာပေါ့အခုအမေယောက်ျားကိုသားတော်ကအမေတို့ဇက်ဖွဲကိုကဲခဲ့ကြတဲ့သူတွေထဲမှာပါတော့နောက်ပိုင်းမှာအမေနဲ့နီးဆက်ပြီးညှားသွားကြတာ ကျိုးကတော့မိမကြီးရဲ့စကားကိုတိတ်ချအယုံဆိုင်ပြီးတော့နားထောင်နေမိပါလေ။လူကြီးကတော့ကားပြင်းတဲ့နေရာစီကိုမကြခဏလှမ်းပြီးတော့ကြည့်နေပါလေ။မိမကြီးကသူ့ရဲ့စကားကိုအနာတက်လိုက်ပါရင်သူတို့လည်းအဲ့ဒီအကြောင်းအရာမျိုးလေးကိုတော့ကြာပူနာဝရှိတာကြောင့်တိတ်ပြီးတော့မအောင်မိပေမဲ့အဲ့ဒီမိမကြီးကဘာကြောင့်ဒီကြောင်းအရာတွေကိုပြောရတာလဲဆိုတဲ့အချက်ကိုတော့စိတ်ဝင်စားမိရပါလေ။အခုဘာကြောင့်ဓာရီပြောနေရတယ်ဆိုရင်အမေတို့ကလှဲရင်းနဲ့လာကျူတဲ့နေရာက ခုသားဆင်းမဲ့ထမီစုစခံဖြစ်နေလို့ဗျာဟုတ်တယ်အမေပြောရဲ့ဝတ်ကျွေးပြည်ဇေဒီဖရဲရဲ့အနီးဒဝိုက်ကအရှင်ကတိတ်စီကားခဲ့တဲ့ရွာကြီးခုတော့ဖုံးစုံမြေဖြစ်နေတာပေါ့ခွဲလူတွေအသေးဆိုးနဲ့တေးခဲ့ကြတဲ့နေရာဖြစ်လို့ညီချဲနဲ့လို့အနီးနှရွာတွေကလူတွေပြုံးနေကြတယ်အော်အဲ့လိုလားဗျာပြုံးနေကြတာဘယ်ဒေါသတွေမမှန်တာတွေနဲ့တေးကြတာမဟုတ်ဘူးလို့မပြောနိုင်ဘူးအော်ကျွန်တော်ကမကြောက်တတ်ပါဘူးမင်းရဲ့ကြောက်တာမကြောက်တာတဲ့ အရာရာကိုတတိဝရီယာရှိဖို့ပြောတာပါဒီတော့မှပဲကာဟာပြန်လေခေါင်းပေါ်လာခဲ့တာကြောင့်စပယာလေးကလှမ်းပြီးអော်ပြောပါတယ်ကာပြန်ထွက်တဲ့အချိန်မှာတော့သူတို့လေတယောက်ကိုတယောက်ဘာစကားမှမပြောပြေပါဘူးကိုတွေနဲ့ကိုလိုက်ပါလာခဲ့ပါရင်ဒီလိုနဲ့မကြမမီပါတော့ထမ်းမေသူစကန်းကိုျှောက်လာခဲ့ပါရင်တောင်ကြားကြီးရဲ့တွင်မှာတိဆောက်ထားတဲ့ဒိုင်းမြီလေးတဘာဝရှုခင်းကအံဩစရာကောင်းနေပြီးဒိုင်းမြီကငޭတလောက်ရှင်နဲ့ယန္တနာပစ္စည်းသင်္အန်ဇာတ်တွေကပေါများကျဲဝါလုံးလာကြတော့ ကျမ်းသာနေတဲ့ဒီနေရာလေးပါ။ဘယင်ရာမမိစီတယောက်ကတော့ဘယင်မဟက်ရှက်ဆိုရဲ့တွေးဆောင်မဟုတ်တဲ့နန်းတော်လေးကိုရောက်ရှိနေခဲ့တာ။나희ဝက်ခန့်မကြတော့ပါဘူး။သူကိုယ်တိုင်ကြွားရောက်လာတဲ့အကြောင်းတည်ရင်ပို့ပေးမယ်အမှုတန်းလဲပြန်ပြီးတည်ရင်ပို့ပေးတဲ့အမှုတန်းလဲပြန်ပြီးရောက်မလာသေးပါဘူး။အမှန်တကယ်သူရဲ့ delivery ထုံးတမ်းတွေရကျိုးတင်အကြောင်းကြားထားဖို့လိုအပ်ပါရင်ဒီလိုတကူကောင်းဆန်သွားတဲ့အလို့တကြီးရောက်လာရခြင်းကလည်းသူ့ရဲ့အမှားပဲဖြစ်တာကြောင့်စိတ်ချတိကျဆောင်နဲ့ဆောင်ဆိုင်ရပါလေ။ ဘယင်းရဲ့နာမတော့ကိုရန်တော်တွေကအဆင်းင်းမှာသူလည်းထိုင်နေရတာညောင်းလာတာနဲ့လက်သာဆောင်ဘက်ကိုထွက်လာခဲ့ပြီးအပြင်ကိုဆိတ်လုကိုယ်လုံးနဲ့ငေးမောကြည့်ရှုလိုက်ပါရင်လမ်းလိုက်ရတဲ့မြင်ကွင်းကတော့လူဝင်အားများစွာနဲ့ကြီးကျယ်ခမ်းနားတဲ့ရဲတိုက်ကြီးတလုံးတည်ဆောက်နေတာပါနောက်ပြီးတော့ဘယင်းမှာဘီသူကပညာရှင်နဲ့စကားစမြည်ပြောနေပါရင်ဒီအဖြစ်ကတော့သူ့တော်တော်တောရင်နာစရာကောင်းနေပြီးကိုချစ်တဲ့သူတယောက်ရဲ့အနာမ တ انية ဖြစ်နေတဲ့ယောက်ျားတယောက်ရှိနေခြင်းကဘလောက်ထိစိတ်မချမ်းမြေ့စရာကောင်းနေပါလဲ။ပုံပြီးဆိုတာကသူတို့ညရဲ့အနှိဋ္ဌာကတာမန်မိတ်ဆွေပုံမျိုးတစ်ချက်လွန်နေပြီးလှလတ်မှုပွင့်လင်းမှုဖော်ရိမ်မှုတွေကလွန်နာထက်ကိုပုံနေပါလေ။အကြောင်းကြားတဲ့မင်းမှုတန်းလေးကသူမရဲ့အနားမှာရှိနေတာတွေ့ရပြီးသူရောက်နေကြောင်းကိုသိပါရက်နဲ့ချက်ချင်းမလာနိုင်မဲပြိသူကပြင်းရှင့်နေတဲ့ဇကားတွေကောင်းနေခြင်းကတော့သူ့အတွက်ခံရခက်နေပါလေ။မြင်ရင်းကိုကြာကြာမကြည့်ရပေ။ နန်းဆောင်တွင်ကိုပြောင်းဝင်လာခဲ့ပါ၏။ဒေါ်သာအစီတွေကလျှက်ရတဲ့ပြက်ထွက်လာခဲ့ပြီးတတိတွေကလည်းအလိုလိုရှုံကျလို့ဓာရင်ကိစ္စကိုပြပြတ်တသားမီးဖို့ပဲရှိတယ်လို့ဆုံးဖြတ်လိုက်ပါ၏။ဘုရင်မကသူ့내တွေးဆုံးမှုအဲနန်းဆောင်မှာစောင့်နေပါရဲ့ရှင်။ဘုရင်လည်းတပြင်းကိုအသာချလို့တဲခုတဲ့နန်းဆောင်အကနေတစ်ဆင့်အဲဒီနန်းဆောင်ကိုကူးလာခဲ့ပါ၏။ဘုရင်မကတော့ပျော်ပျော်ရွှင်ရွှင်နဲ့ပဲသူ့ကိုဆောင့်တိုင်းနေပါ၏။အကြောင်းမကျပါမကျတဲ့ ဘလို့အေးတကြီးယောက်လာရတာလေအရှင်းရရမိစီရဲ့ကိုတို့ကတော့ထူးခြားတဲ့တည်င်းစကားတည်းရဲ့ပါလာပါတဲ့အရှင်းသခင်မှအလူဂျာတာမူဂျူကဲထိုင်မအောင်အစီပါတွေကိုလက်ဆောင်ပစ္စည်းတွေဆက်သားဆေးပြီးတော့လွတ်လွတ်လပ်လပ်အခြေအနေပေါ်ဆိုဖို့အတွက်အပြင်ကိုထွက်ခိုင်းလိုက်ပါပထမတော့တာချောင်းမှောင်းတိုင်းရေးပြည်ရေးတွေကိုဟိုရောက်ဒီရောက်ပြောဆိုပြီးစကားချင်းလေးချလာတော့ကဲထူးခြားတဲ့တည်င်းစကားဆိုတော့ဘာများပါလဲ ဘယင်မအမျက်တော်ရှာမကောတော့စိုးကြောက်လုံးပါရင်ဘာကိစ္စများမို့လို့တော့အရှင်လေးရဲ့ကိုတခင်မကိုလက်ထပ်ပြစေဘလို့ရှင်ကျမကိုလက်ထပ်မယ်ဟုတ်လားရှင်းစရာတွေပြောနေရလားအရှင်ရဲ့မိစီရဲ့ကိုကဒီစကားကိုလီလီနဲ့နဲ့နဲ့ပြောလာပါဘယင်မကိုဘယင်မကိုစောက်တွေ့တယ်ကမင်းမင်းချင်းမြစ်တာဆိုင်မြစ်တာမနဲ့ချက်ကျဲသူတယောက်ပါပြောရရင်တော့မြဲ့မြတ်နုံနုံချက်ကျဲသူပါဒါကြောင့်လေ မတက်တာလည်းအဆုံးဒီစကားကိုဖွင့်ပြောရတာပါ။တန်းရည်ပြည်နဲ့ဘာမှမတက်ဆိုင်ပါဘူး။ဘီယမ씨ကလက်ထက်ခွင့်သာရမယ်ဆိုရင်ကိုတိုင်းပြည့်တစ်ခုလုံးလုံးစွန့်လို့ရဲတော့ပါ။ရှီဟာလီအရေးစိတ်ကူရင်တက်တာပဲနော်။ဘီယမကကျွန်တော်ကိုလှောင်ပြောင်နေရလား။လှောင်ပြောင်တာမဟုတ်ပါဘူး။အရှေ့ရက်ရမီ씨ရဲ့လက်တွဲပွားဆိုတာဖေရောမစိတ်ကူရင်လိုရနိုင်ကောင်းတဲ့အရာမျိုးမှမဟုတ်တာ။လက်ရှိအနေထားမှာရှီယောကျမယောတိုင်းပြည့်ကိုအုပ်ချုပ်နေရတာ။ ရှင်မကတော့အင်းအားကြီးပေါ့လေ။ကျမကသာနိုင်ငံငယ်လေးပါ။ဒီတော့တကယ်လို့သာလက်ထပ်လိုက်ရင်ဘာရင်ဖြစ်ကုန်မလဲ။ဘာရင်ပဲဖြစ်ဖြစ်ကိုကြီးမဆိုင်ဘူးကွာ။အရှင်ကဂယုမဆိုင်ပေမဲ့ကျမအရှင်ကိုဘယ်တော့မှချစ်လာနိုင်မှာမဟုတ်သလိုဘယ်တော့မှလည်းလက်ထပ်မှာမဟုတ်ပါဘူး။ဘာ။သူ့ရဲ့မျက်လုံးတွေကပြောင်ဝေးသွားပြီးဒီလောက်ထိရေးပြက်ပြက်ပြောလာနိုင်မယ်လို့ထင်မထားခဲ့ပါဘူး။အရှက်တရားကအုံနှောက်စီကိုပို့လိုက်ပြီးအသားတွေကလည်းတဆတ်ဆတ်တုံလာပါလေ။ အခုတက္ကိမပြောနေတာတွေကတကယ်ပဲလား။ကျွန်မအကြောင်းအရာတစ်ခုကိုနှမျိုးမပြောတတ်ဘူး။ရရလေ။ဒါဆိုလေကိုယ့်ဘက်ကလုံတဲ့လှုပ်ထိုက်တာကိုလုံဖို့ပဲရှိတော့တာပေါ့။အရှင်းရေစကားအတိတ်ပဲကာ။ရှင်းပါလေ။ကိုယ့်ရဲ့ချစ်ကိုလက်မခံနိုင်တဲ့အတွက်မရရယူနိုင်တဲ့ဤတနည်းကတော့စိတ်ခင်းယူဖို့ပဲရှိတော့လာလေ။ဒါရေ။တိုင်မိတ်သူစကားမှာတော့သူတို့ကိုခြားထားပေးခဲ့ပြီးကာကဆက်လက်ထွက်ခွာသွားပါလေ။ နေလေခင်းစီကဖြန်ထားမုံရတဲ့ဆိုင်လေးတချို့ကတော့အခုတော့ပိတ်သိမ်းသွားပါပြီ။ဆိုင်ကလည်းမရှိတော့သလိုလူနေအိမ်တချို့ကမီးရောင်မိမ့်မိမ့်လက်လက်ကုန်တော့မြင်တွေ့နေရပါလေ။ယူနေဖားကိုတော့လည်းမြင်းနီလမ်းလေးတိုင်မှာတူလျှောက်လာခဲ့ပြီးတော့လာဆံရည့်ဖြစ်တာကြောင့်ကောင်းဟင်မှာလာတော့ပြပြိဆဆဆနဲ့ထင်းနေတာနေခဲ့ပါလေ။ဂျမင်တူစကန်ကအရင်တုန်းကထုံဆက်တီထားတဲ့နေရာဖြစ်ခဲ့ပေမယ့်အခုတော့မရှိတော့ပါဘူး။တည်သားဆောင်တွေရှိပြီးတော့လူနေအိမ်ကြကြဲပပားကိုဖြစ်လာခဲ့ရပါလေ။ ကျောစွန်ကိုရောက်တော့အင်လူလူဆိုင်ကန်းလူလူနဲ့တခုရင်းမာတော့ဖျောင်းနိုင်မိနဲ့အတူလူတို့ချိုစကားပြောတဲ့ကြားရပါတယ်သူတို့လေခြေလံတွေကိုတုံဝင်နဲ့ရိုက်လိုက်ပြီးအနားဝကိုကတ်သွားပြီးလိုက်ကချထားတဲ့ဗရင်မောက်လေးစီကအတွင်ကိုချောင်းကြီးလိုက်ပါတယ်စပွဲဝိုင်းသုံးဝိုင်းသာရှိပြီးတော့တဝိုင်းမှာလူနဲ့ရောက်ရှိပြီးမြေနဲ့ချင်းဆိုင်မှာတော့တယောက်တည်းအရက်ထိုင်တော့နေသူပါဝချန်နဲ့လုထားတဲ့ကောင်းနာမှာမိမကြီးတယောက်က ng ိုင်းမြင့်လေးရဲ့ရှိနေပါ යි သူနေနေတော့ပြောသွားပြီးတော့ အညိုက်တဲ့သူတရဖြစ်တာကြောင့်အယက်လေးလုံလုံလောက်လောက်ရှိရင်တော့စိတ်ချမ်းသာခဲ့ပါလေ။ညမှဝင်လာတဲ့အချက်ကလည်းတိတ်ကုန်မချင်နေတော့တာကြောင့်ဒီကားကလည်းပိတ်ထားတာနဲ့မြို့ဆန်ရှင်တို့ဆန်ရှင်တို့ဘာလုပ်လဲဟိအထဲကရောက်ကြတယောက်ကပြန်ပြီးတော့អော်ပါရင်။ဟိုကျွန်တော်ခီးတော့တယောက်ပါဗျ။အယက်လေးနေနေပပလောက်မြှိဝဲကျင်တော့ပါ။မိုးချုပ်ပြီဗျ။ဟိုဆိတ်ကြပါဗျာတိတ်ကြရင်မထိုင်မအောင်ဗျာ။အထဲကလူကစိုးတဲ့ချက်တက်လိုက်ပြီး တကားကိုရှားလိုက်ပြီးတော့တကယ်ရွယ်လေးကိုဟာပေးပါရင်ကဲဝင်ဝင်ဝင်စိုင်နေကိုဝင်လိုက်တဲ့အခါမှာတော့ညီဆို့ဆို့အနန်းတခုကရှားလိုက်ပြီးဒါပေမဲ့အရွယ်ဝယ်လို့စိတ်ကမင်းမှုနေခဲ့တာကြောင့်အဲ့ဒီအနန်းကိုလည်းဂယုမဆက်နိုင်ခဲ့ပါဘူးဒိုလီဒိုလီအိမ်ကနေတဲ့မိန်းမကလူလုံလာပြီးဗဇက်ကဆီကြလာတဲ့တရီတွေကိုလက်နဲ့ပုတ်တက်လိုက်ပြီးတော့ဒါပါလေပျောတန်းဝင်လိုက်တဲ့ပုံစံကဗဇက်ကိုအခြေကြီးဖြန့်လိုက်ပြီးမယ် လူလုံးကတိတ်မပွိမေတတော်အိမ်မတဲ့မိမလိုစိတ်သေးကနေထင်လိုက်မိပါ යි စီဘီတလုံးတော့ပြပြဒါတော့ပါလေဇေယော်ရီရလာမိမကြီးကဆက်မေးပြီပဲအရှက်ပလင်းကိုဘေးမှာဆမ်းပြီးတော့လှမ်းယူလိုက်ပါ යි ရှော့ဘလောက်လဲဗျ600သူကငွေထုပ်ပြီးတော့ရေတောင်းမရေပဲပုတ်ခနဲ့အံဆွဲလေးကိုပြစ်ချဲပြီးတော့ပြန်လှန် ng ိုက်သွားပြန်ပါလိအနီးနားမှာကြည့်တော့လေဘာမိမမရှိပါဘူးဒါနဲ့ခွက်အလွတ်တလုံးကိုယူလိုက်ပြီး တယောက်တည်းထိုင်နေသူစီကိုလှောက်လာပြီးတော့ဒီမှာခလာထိုင်မယ်နော်သူကစကားပြတ်မပြောပဲခေါင်းညိမ့်ပြီးတော့ရေချဲထားတဲ့ကောက်ခရအမှုနဲ့ကောက်ခွက်လုတ်ကိုရှေ့ကိုတူပြီးပါရင်သူ့ရဲ့ရှိကလူရတော့ရုပ်ရည်ကကြံ့တယ်မီဒီကိုလုံးမှလည်းစင်းမင်းကြောင့်နေထိုးထားပါတယ်အသာမဲမဲဗလာတောင်းတော့အရေးတောက်ထားတာကြောင့်မြေချောက်တွေကနေချင်းချင်းနဲ့အနေငယ်အေးပြေပေမဲ့အပေါ်ပိုင်းမှာတော့အဝစ်စာဝှစ်တင်ထားခြင်းမရှိပါဘူးသူတို့လေအနာကလူနယောက်ကိုမတိမတအငယ်ခက်လိုက်ပြန်ပါတယ် မျိုးသားအပြင်တိတ်မကွာပဲအသားညိုညိုတွေရယ်ဖြစ်ပါယတယောက်ကတော့ရှင်နာရှိုက်ကုန်းပုံစံပြင်ပြင်ပပနဲ့ယောဂတဲ့ဖြစ်ပုံရပါတယ်အဲရတောက်တဲ့နေရာမှာတော့လောဘကြီးမဲ့သဘောဆောင်ပြီးနောက်ထပ်တယောက်ကတော့မျက်လုံးပြူးပြူးနဲ့နှခ ैल ကထော်တော်တောခခေါင်းခေါင်းနဲ့ပါခမင်းအမည်မရှိတော့မလားဟောဟုတ်တယ်ဗျဒီမှာဘာမှမရနိုင်တော့လ่ะဗျတကားဗျာဒီဆိုင်ကအရက်တာရောင်းတာအမည်ရောင်းတာမဟုတ်ဘူးဗျာ တခုခုတော့ထားတင်တာပေါ့ဗျာအမီးကပေါနေတော့ဘယ်သူမှသူဆိုင်ကဟာကိုဝယ်မစားဘူးလေအဲအဲ့ဒါကြောင့်မရောက်တော့ပါသူလည်းအရက်ခွက်တဲကိုငှဲလိုက်ပြီးတော့ခီးရီဆက်ရအောင်မှဖြစ်တာကြောင့်တစ်ခွက်လောက်ပဲတောက်ဖို့စိတ်ကူထားပါတယ်ယော့ဓာရီမျိုးလိုရရတယ်ဗျတောခေါခေါနဲ့လူကလှမ်းမိတဲ့အရာကိုသူလှမ်းပြီးတော့ယူပြပါတယ်ကြွကြွအေးအပိုင်းလေးပေါ်မှာချက်ထားတဲ့အသားနှစ်တုံးမှာတည်တည်ချာချာကြိလိုက်တော့ဘာမှမသိပဲအရက်တငုံမော်လိုက်ပြီး အတော်တဖက်ကိုကောက်ဝါးကြိလိုက်တော့ဘလို့အရသာမမ်းမသိပေါ်ရွှေရွှေဖွဲတည်တင်းပါဒါဘာသားလေဗျဟာကိုလူကဒါကိုတော့မသိဦးပဲကိုတကယ်မသိတာဗျအဲ့ဒါမိចောင်းသားနေဗျခင်များတို့ကဘယ်ဘရားရရလေဗျဒီမှာကြိုက်ရင်စာမကြိုက်ရင်ခြင်သားကြီးဘယ်ကရတာတွေဘယ်ဝါးကရတာကြီးစစ်စစ်ပေါပေါမင်းမိနေကျူတူခင်များကိုလိုက်ပြီးတော့မရှင်းပြနိုင်ဟုတ်ခေရော့ ကျစားနေခင်ဗျာမြီးရတယ်မလား။ဟောဟောဟုတ်ကဲ့မြီးရပါတယ်။အဲဒီလူကစက္ကူရတစ်ရွက်နဲ့ထေထားတဲ့ရေးစာတွေကိုသူချီထိုးပေးပါလေ။ဘယ်လိုတော့မလဲဗျ။မွှေးနှဘာအောင်ပါ။အော်ဟင်းဒီလားလေးနေမယ်။လမ်းလျှောက်ရင်နောက်ထပ်တနေ့ဆိုရောက်ပြီဗျ။တောင်းနေကြတော့မဟုတ်ဘူးဗျ။လာတာနေတာပဲဗျ။အချိန်လေးနဲ့လမ်းလျှောက်သွားရင်ခဏပဲဗျ။ဟိုကျွန်တော်ကအဲ့တဲ့ပါ။ငွေရင်းစီကိုတော့သွားပါဗျ။ เยลุสีก็ต้อมบ่มะหุล่ะอ๋อโหดดิ๊ญาดาเน่ขะเหมยโหจนเยลุสีต้อมแม้สู่ล่ะบะโลตีอ่ะเลยญาขะเหมยซอๆบ้ายก็คณะหยอดู้เด๋ลิอ๋อโหดดิ๊โหดดิ๊ญาอะยิงตะข้าวตรงอ่ะจนโหยอดู้เด๋เอขะเหมยไล่เจินเลยสือนอเมล้จ่องชื่อเลยญาชวนเนพาอุล่ะอืมไอ้ยอดของเผ็ดมาฮ่าดาซูก้าวน่ะบ่ญาโหไล่เจินเลยสือนอน้อแทะตะหน่าอีจุโจ้แล้วซ้องยาเลยเมจุเมล้โกตะหยอดู้ได้ญา ဟာ PP ပါလေဗျာဖြစ်ပါလေ။ဦးမြင့်လေးနဲ့ဆိုတော့ပို့ပြီးတော့အစင်ပြေသွားတာပေါ့။ပြီးတော့အဖော်လေးကစကားစမြည်လည်းပြောလို့ရတာပေါ့ဗျ။ဒီလိုနဲ့ရှိကားလူနဲ့စကားစမြည်ပြောပြီးတော့အချိန်ဖြုန်းနေလိုက်ပါလေ။ဒီတော်ရင်းမှလည်းအဲ့ဒီလူတယောက်ကသူတို့ဘသားစကားတွေဖုံးခွေနေကြပါလေ။အဲ့ဒီအချိန်နဲ့ဆိုတော့တဏှာကြီးကြော်ဆိုတဲ့အချိန်လေးကဘာမှမကြပဲမြင်းခွာတန်းနဲ့ခြူလံကိုခြောက်ရပြီးတော့ဆိုင်နဲ့မလန်မကဲမှာရက်တန့်သွားပါလေ။ကဲခင်ဗျားလိုက်ပါဆိုသွားမယ်ဗျာ။ သူတို့လေကျောပိုးအိတ်ကိုလှဲပြီးတော့ဆိုင်မြင်ကိုထွက်လာခဲ့ပါဆိုင်မြင်ကိုရောက်တော့သူနဲ့ကုခုန်နှစ်ယောက်သေးပါစိုးစိုးကမြင်လဲမောင်းလာတယ်လူရောអော်តុកេះសាពីពីလေဗျပြែរတော့មកបោဗျគូလူហါတော်တော်សេះសុដាបាននោអော်អីលុលែមិនហូបបោណောင်ជីហាទ្រូលេမြင်လဲមកရောက်ដ ाने សាទិនထွက်ក៏လာခဲ့ပါអីលុល ਨੇ ណេលីខីប៉ောက်လာတဲ့ខါមកတော့លန်းជាតៗលាន់ៗមកလူយីត្រានទៅគូကိုទ ুই လိုက်ပါ နောက်ကိုရောက်တဲ့အခါမှာတော့တောင်းဖို့ရထားတဲ့မိမပြိုဖြစ်ကြောင်တွေ့လိုက်ပြီးကိုခေါကမြင်းလေးကိုဇက်တက်လိုက်ပြီးတော့ဟဲ့ကောင်မလေးမូចုပ်လာကြည်လားဟုတ်တယ်ဦးလေးခေါ်စင်ရေဒီနေ့ရောင်းလူဝဲလူမကောင်းတာနဲ့လာလာလာလဲမော့တဲ့အဲ့ဒေပါသေးတာပဲအဲ့ဒေကလမ်းညုံစည်းလာတာကွပြည်စံတောင်းထားတဲ့ပါစင်ကျေမဟုတ်ဘူးလားစကားရှိမနေနဲ့တက်မှသာတဲ့သူမလည်းမြင်းလေးဘော်ကိုအသာတက်ပြီးတော့လိုက်လာပါလေမြင်းလေးအမုန်းနဲ့မှောင်ကြီးကြနေတဲ့ညနာကိုတည်တည်ချာချာမမြင်ရပဲ ဒီကြမ်းထဲမှာတော့တပည့်ချမ်းတစ်ထည်နဲ့ခေါင်းကိုပေါင်းထားပါရင်အဝေဆားကတော့ခယူးယူးလေးပါ။မြင်းလယ်ဆက်လက်ထွက်သွားတဲ့အချိန်မှာတော့တုံးယောက်စလုံးလေးဘာစကားမှမပြောပြဖြစ်ဖ ೇನೆ တိတ်တိတ်ဆိတ်ဆိတ်ညီညီတက်တက်ပဲပါလာခဲ့ပါတယ်။ဒီလိုနဲ့ပဝင်းကျင်ကအကြောင်းမဲ့တက်တက်ဝေဝေးကြည့်လိုက်တော့ခဝေဝေးကစည်တီလေးတစ်စုကိုလှမ်းပြီးတော့မြင်ရပါတယ်။ဒီတော့မှပဲမြင်းလယ်မောင်းသူကယုတ်ရဲဆိုလိုလို့ပဲကဲဒီမှာခဏလေးဆောင်ငါအင်တာတော့တယ်ငါအင်တာတော့တယ်လည်းအောင် ဟဟဦးလေးခေါ်ဆိုင်ကတော့အရေးထဲမှာလှုပ်ပြီးဟာဘိုက်သေးကကိစ္စကကိုကတားဆီးလို့ရှားတာမှမဟုတ်တာဒီခါမှာတော့သူနဲ့အမျိုးသမီးပဲငုတ်တုတ်လေးဂျန်ခဲ့ပါလေဒါကြောင့်သူလည်းမကောင်းတဲ့တာနဲ့နေလဲပေါကဆင်းလိုက်ပါလေအဲ့ရဲ့ချိန်ကနည်းနည်းဖြီးသွားတာကြောင့်ခေအောင်ကတဲ့နဲ့ဟိုအားလ öy ရကောင်းလုံးတို့ဒီအားလ öy ရကောင်းလုံးတို့ရှိနေစင်မှာတော့ရှင့်အဲ့ရဲ့တိတ်တောက်ချင်းနေတယ်မို့လားကျမကိုအားမနာပါနဲ့တောက်ပါအဲ့ထဲမှာပါလာတယ်မို့လား သူတွေမြင်းလဲဘော်ကမြို့သမီးကိုလှမ်းကြည့်ပြီးတော့တစ်ချက်ပြုံးမိပါတယ်။ဘာမှစော်ရကားတတ်မနေဘဲနဲ့အစ်ထေကအရပလင်းကိုထိုးပြီးရင်းမပါအင်းမပါနဲ့မောလိုက်ပါလေ။ဒီတော့မှနေရထန်ရလမ်းသွားပြီးသူကလည်းနင်းနေပူသွားသလိုရှိပါလေ။ရှစ်မှာအင်းမရှိဘူးမို့လား။ရှော့။သူမက0တထုပ်လှမ်းမိတာနဲ့ဟမ်မဆောင်နိုင်တော့ဘဲနောက်ထပ်တငုံထက်မော့ပြီးတော့0ထုပ်ကိုဖောက်ပြီးတော့မြည်လိုက်ပါလေ။မြို့သမီးကလှဲဘော်ကဆင်းလာပြီးသူ့ရဲ့နှာမှလာရက်ပါလေ။ ကောင်းကောင်းထားတဲ့တပတ်ကိုဖြေးချလိုက်တာကြောင့်သမီးလေးကဖာယာကြလာပြီးလိုင်အောင်အားကလည်းကောင်းတာကြောင့်အမျိုးသမီးကိုတီတီပပမြင်လိုက်ရပါလေဟင်မင်းမင်းခင်ခင်သာမခင်ခင်သာအစ်စ်ပါရှင့်ကိုသတိပေးချင်တာကျမကိုကြောက်ဖို့လက်မှုမလိုဘူးဆိုတာပဲမင်းကဒီတီကိုလာပြီးနှောက်ရတာလားရှင့်အနေနဲ့နှောက်ရတယ်ထင်ရင်တော့အမှားမှာပေါ့တကယ်တော့ကျမရှင့်ကိုသိဆက်စရာဝတ်ကျွေးနေရှိနေသေးတယ်လေဒါရှင်မသိပါဘူး ဘဝကြီးလေကွာငါဘာမှမတည်ဘူးကွာမင်းနဲ့ငါလဲဘာမှမပတ်သက်ဘူးလေမလိုမပတ်သက်ရမှာလေကိုထူးအောင်ရဲ့တိတ်ကိုပတ်သက်ခေတာပေါ့ဟိုးလူငယ်တဲ့ဘဝတခုမှာရှင်နဲ့ကျမတိတ်ကိုချက်ခေကြတဲ့ချက်သူတွေလေ။အိုးတိတ်ချက်တယ်လို့ဆိုတာထက်ကျမရှုပ်တော့တဖက်တဲ့အံ့ဩတော့ချက်ခေရသူလေ။ဒီအံ့ကြောက်တောင်နေစရာတင်းကျိုင်းခုတွေမှာကျမတို့ရဲ့အချက်ဇလက်လေးပြီးဆုံးသွားခေတာလေ။အဲ့ဒီဘဝတော့ကရှင်ဟာပြီးတုကာပညာရှင် အကျော်မောစာဟီဟာဝဲဖြစ်ပြီးကျမဘီးမဟက်ရှပ်ဆိုဆိုသူဘော့သူလေမကိတဲ့အိမ်မက်ကိုပြန်ပြီးရောတတိယလိုက်ပါရင်အကူခင်ခင်သာပြောတာနဲ့ပုံသဏ္ဍာန်ချင်းကတော်တော်တူပြီးနေရာကတော့အချစ်လိုနေရာမျိုးပရီမီထွေကလည်းရှိပါတယ်လေယာမြောင်းတဲ့ကုတင်ညွှေးကလည်းရှိပြီးခင်ခင်သာနဲ့ဘယင်မရုပ်ထုတ်လည်းရှိပါရင်တီယာတွေကခင်ခင်သာရဲ့ပျောဆောင်မှုတွေကအထိုက်လျောက်ဖြစ်နိုင်နေရှိတဲ့အကြောင်းတန်ရဖြစ်လာပါ အခုမင uh, ah e ် uh, းကဝင့်ညင်ဖြစ်နေပြီလေအဲ့တာတွေရှင်နဲ့မဆိုင်ပါဘူးအခုရှင်ကျမကမျိုးစိနဲ့တက်အဲ့မြင်နိုင်နေစကားပြောနိုင်နေတယောက်နဲ့တယောက်ဆွေးနွေးနိုင်နေဒါဆိုတော်တော့ပြီလေမင်းနဲ့ကစကားပြောနိုင်မင်းနဲ့ကပြောရမယ့်စကားကမေမေရရရှိမယ်မထင်ဘူးကွာသူတို့ရဲ့အကြောင်းကိုတော့နနေသိချင်နေခဲ့ပါ යි ဒီတော့မှပဲဘဝကဘာတွေဖြစ်ခဲ့လဲရရင်နေတူတဲ့ဟိုဘရင်ကရောဘလို리ရရင်နေတူတဲ့ဟိုဘရင်ကရောဘလို리ဖြစ်ကုန်တာလဲ โอ้บ้าลุไม่ใช่ห่ามาเลยเปียวเสียริมาอะเหมียจีชินเนี่ยจม้าเนี่ยฉิ๊กเกะจาเรบวะเลตะขุอะจองเนี่ยดิเปียวลุไม่ก่งได้มาวุเนาะจม้ารูวิจีเปียพะเปตัวปิสกาเปียวจายาฮ่าเบ้พิ่มะเลกวะมีเลเสียเปียนนานลงมาเลยชินก็กูค้อเซิงโหไอ้นาตะเมทินโลล่ะตุญ่าตั้วดาษิ่ชิ่ชิ่มอมูอะดิลุเปียวตั้วดาจม้าอะจองติดีหน้ามาตุเมยไงษิ่เอ้อดาตั้วดอดาจ้าวโมตอตอเนเปียนลามามะห่อบูลุชินก็เปียวดา ဟာဘာរីလဲဗျာကြည့်ပါသွားကြပါစို့ခင်ဗျားကဖော်ဖော်ရွေရွေနဲ့အတင်းခုံနေခဲ့တာဖြစ်ရကြောင်းနောက်ဆုံးမှမတက်တာတော့ပဲဖခင်ဘက်ကရှောက်လာခဲ့လိုက်ပါရင်ဟုတ်ကဲ့ပါဗျာဒီနေ့မှာပရိသတ်တွေနားဆင်ကြရတဲ့ဇာလံလေးကတော့ဆာယီသူဂမ်ဘီယာမောင်ရှေရေးသားထားတဲ့ဘယံမာတင်းချိုင်းစီမာလာမဲနေဆင်အပိုင်းသုံးကိုနားဆင်ခဲ့ရတာပါဆက်လက်ပြီးတော့လေစတဲ့မိုင်းကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲ စေချင်တဲ့အချင်းကိုကြီးကျမချင်းလည်းပြည်စုံပြီးတော့စီပါလတ်လာပါများဒီလေလာတိုးတက်ကြပါစေဗျာ